တကနေတစ်ဆယ်အမှတ်ပေးရင်တင်းနေတော့ဘယ်သူမှမကြောက်ဘူးကျွန်တော်တို့အဲ့တော့လိုင်းရွေးရဆိုတာကငယ်လေးတည်းကကျဲလင်ပါတာကိုရွေးမှာပေါ့တင်းနေတော့ကိုရွေးမှာပညာရေးက20 30လောက်ပဲဖြစ်နိုင်တာအဲ့တော့တင်းနေတော့လေးလောက်ငုံရှိနေတာကိုပညာရေးပေါင်းထည့်မှာခွင့်ရှိကုန်ဆုံးအင်းရလေဟောတော့မာလို့ပါညာလို့ပါနောက်ကျွန်တော်အမှတ်ကလည်းစိတ်အငြင်းငြင်းမဟုတ်ဘူးစိတ်အငြင်းငြင်းမဟုတ်ဘူးအဲ့တော့ကျွန်တော်ကကိုရေးရှိရကိုရေးကဒေါ်လာဖြစ်တော်တော်ကြီးဆိုတော့အဲကိုလေးကိုလည်းအင်းကအမြင်ကြောကြတယ်ပေါ့နော်နောက်တော့ကိုကိုရင်ကလည်းဒီလိုအောက်တော်လိုက်မှာပေါ့နော်ဒီလိုရှင်နေနေနဲ့အဓိကခံရတယ်ပါတော့ဗာရင်းလဲဆိုတော့တော်တော်ကြီးပြင်ပြီကျင်းရှင်းသွားတယ်လေမှန်ပါလားလူလူလူတရားရဲ့အလုံးစံလုပ်တဲ့လူဆိုတာဒီကြောက်ကိုသိရတာလေအဲခဏတစ်ချက်လေးပြောအင်းကတော့ professional ကနေဖြစ်ပြရတယ်ဆိုတာကသူ့ရဲ့ကျမ်းမာရေးဆိုတာမှန်ပါတယ်ဝေးကိုသိရအောင်ကျွန်တော်တို့ပညာရေးမှာတခုတော့ရှိရတယ်အန်ဒီတို့ဟိုကိုတို့မမန်းနေတို့ကိုတို့ပြောသလိုပဲဟိုတခုလိုတာဟိုဘယ်လိုင်းအောင်ပဲရွရွမဖြစ်မနေလူငယ်တွေအနေနဲ့ထည့်ရပါ interpersonal skill လို့ဆိုတော့ကျွန်တော်တို့တက်ကူများ professional skill ကိုသင်ပေးနိုင်လို့ကဟိုနည်းနည်းအားနည်းလာဆိုမနီရိုကိုစိုင်းလို့တက်တဲ့စိတ်တက်ကူဆိုရတယ် professional တက်ကူတွေကတော့သင်ပေးနိုင်တယ်ဥပမာဝိဇ္ဇာသိပ္ပံတက်ကူလိုဟာမျိုးက professional ကိုမသင်ပေးနိုင်ဘူးကျွန်တော်တို့ unemployment rate ကဘာလို့ဖြစ်လဲဆိုတော့ academic နဲ့ industry က gap ဖြစ်နေတယ်ကျွန်တော်ကယုံကြည်မှုကင်းတယ်ဟုတ်ဘွေးရလာတဲ့သူတွေကို industry ကလည်းအလုံးမထိုင်ရဘူး industry ကလုံနေတာလို့လည်း academic က academic နဲ့ industry ရန်ကုန်မဟုတ်ပါဘူးနိုင်ငံတကာမှာဘာလို့ဘွေးဟိုလုံအကန့်ဆန့်တီးပေးနိုင်လဲဆိုတော့ industry academic link ရှိတယ်ဥပမာကျွန်တော်တက်ကူရဲ့ book ထဲမှာ board of directors ထဲမှာကျန်လာအဖွဲ့ထဲမှာလက်ရှိလုပ်နေတဲ့ကံမီတွေရဲ့ CEO တွေပါတယ်။ဆိုတော့ gas ပေါ်ပေါက်ခါတွေနေနဲ့ခေါ်လာတယ်။အဲသူတို့ကကိုယ်စီပါကြီးလုပ်တော့မယ်ဆိုရင်သူတို့ဘာသင်လိုချင်လဲဆိုတာပြောရတယ်။ကျွန်တော်တို့ company ရဲ့ CEO ထဲမှာလည်း non executive director ဆိုတာရှိတယ်။အဲ့ဒါက technical တွေက professor ပဲ။ဆိုတော့ industry နဲ့ academic ကိုယုံကြည်မှုတည်ဆောက်လာတယ်။ကျွန်တော်တို့နိုင်ငံမှာကပညာရေးကိုကြောင်းနေမယ်ဆိုရင်အဲ့ဒါလေးတော့ကျွန်တော်လုပ်ဖို့လိုပါတယ်။ industry မှာ run နေတဲ့သူတွေကသူတို့ပုံစံနဲ့သူတို့လုပ်တယ် academic ကိုမယုံအတွေ့အကြုံဆိုတာပဲအရေးကြီးတယ်။academic တို့ academic ကလူတွေကလည်းမင်းတို့ဘာလို့ပြောတာလဲကျွန်တော်ကအဲ့ဒါလေးကိုတကယ်လို့သိတယ်ဟုတ်ကဲ့အဲ့ဒါဘာလဲဆိုတော့အတွေ့အကြုံနဲ့အတွေ့အကြံနဲ့ထိတ်သေးတာဟုတ်ကဲ့ခင်ဗျာအတွေ့အကြုံရှိရင်ကလည်း season ဖြစ်တယ်သူစမ်းလာတဲ့ကာလရှိတယ်လေ
ကျမတို့ဆိုတာ60တန်းနေ60တန်းနေကျမတို့ဖြတ်တမ်းလာတဲ့ကာလမှာကျမတို့ပညာကိုအပတ်တစ်ခုတင်နေတဲ့အနည်း30မှာကွန်ပျူတာပေါ်မှာရှိတယ်ဟုတ်ကဲ့အခုဘယ်ပိုင်းမှာရင်းရဲ့အနည်း20လောက်တင်လာရှိရတယ်ကွန်ပျူတာပြောရှိတယ်တင်းနေတဲ့မှာရှိတဲ့လူကလစ်ကိုကြည့်ဟုတ်ကဲ့ရှိရလူဘောလို့ကြည့်တယ်ဟုတ်ဟိုအန်တီတစ်ခုလုံးဝနေတော့မှကွန်ဖီဂျူလုပ်သွားတဲ့အခါ policy maker ကလက်ခံရတယ်ဟုတ်အဲ့ဒီအန်တီကဂိုက်လို့သွားဟိုတချို့လူတွေကတော့ခု comfort ဆုံးတာကိုနေသူလည်းနေနေတာပေါ့နော်ဒီမှာအတွေ့အကြုံကဒီမှာမြန်မာနိုင်ငံရုပ်ရှင် CEO တွေကို development blue program ကြီးခုလုံးအတွဲရအဲ့ဒါတွေလုံးပါနိုင်လို့ပါလို့ပြောတယ် workshop တွေကိုပေးတယ်နိုင်ငံတကာရဲ့case study တွေကိုပြောပေးတယ်အဲ့မှာလူတစ်ယောက်ကပြောလို့ဆိုတော့ case ကားတဲ့ဟိုက်စကယ်ကြီးနေရတယ်ဒီလိုက်စကယ်လည်းရှိတတ်တယ်technical know-how ရှိတယ်။ Basic size ကလည်းရှိတယ်။ဒါကြောင့်လို့ရင်းရှိအောင်လုပ်တယ်။ကျွန်တော်တော့မလိုက်။အဲ့တော့ base ကဘာလို့ရမှာလဲဆိုတော့သူက twice တစ်ခုပဲ။ base ကဘာလို့စင်းနေတော့သူကအစီအစဉ်လမ်းလျှောက်ပြီးသွားမလား။ exit အောင်ပြီးမှာပါလိုက်မလား။ဒါမှမဟုတ်လို့ရှိရင်သူကဘယ်ကဘာလို့စင်းနေတော့နင်းတော့မလားလို့ပြောတယ်။အဲ့လေကျွန်တော်ပြောရင်မားလို့မှမစကဲဝတ်စင်းရမှာမားလို့မှမစကဲဝတ်စင်းနေရမှာလေလို့ပြောတယ်ဘာလို့လဲဆိုတော့ကျွန်တော်ကလူငယ်လေးရှောက်ချက်တယ်လေရှောက်ချက်အောင်သင်ပေးလိုက်တယ်ဘုန်းကြီးစမ်းနေတဲ့အချိန်မှာချော်လေးမားလို့ဘာလို့ဖြစ်မှာဆိုရင်လက်တွဲလိုက်မယ်ဒါပေမဲ့ဂတိခင်လဲချိန်မသွားဘူးကြောပိုးလာလဲဝါသနာမပါဘူးအဲ့တော့ဟုတ်ကဲ့ဒီကောင်းတော့စောင့်ဆောင်နေအောင်သူကကျက်သက်စတီကိုသူ့ကိုယ်ရင်းကရေးသေးလို့လုပ်နေအောင်ဘိုက်စကယ်မရှိရင်ဘိုက်စကယ်ဘယ်လိုရှာရလဲဆိုတော့ဤပညာကိုပေးလိုက်တယ်ဘိုက်စကယ်မရှိတဲ့ရင်စီးကြအောင်ဆင်ပေးလိုက်တယ်ဒါကဒီမှာအချိန်ပေးမယ်ဒီမှာရဲ့ expertise ကိုပေးမယ်ဒီမှာ network ကိုပေးမယ်ဒါပေမဲ့ဒီလိုလောက်မှသူလောက်မှအဲ့တော့ဘယ်ချက်ပါ why အဲ့တော့ဤပညာဟာဘလောက်ကိုဘဝရင်းကအနည်းပါးသံဃာနာကြည့်လေဆိုတော့ this generation of people all the same they got let's see come in ဒီကြောင်းထဲမှာရှိနေတဲ့လူတွေစိတ်ထားမှာဖြစ်နေတော့ဖြစ်နေအဲ့တော့ပြီးခဲ့တဲ့ဘက်ကကျွန်တော်တို့က personal ဆက်ဆွင်းကြပါဘူးအဲ့ဒါအခုချိန်ကြီးကဲမတည်ဘူးကျွန်တော်တို့ကလည်းအဲ့လိုပဲကိုကဒီမှာပေါ့နော်ဒီတကယ်ကိုကကို follow ရမှာပေါ့နော်အဲ့ဒါကိုဝင်းကဘောကလုံးဝသူကလုံးဝတာသူကတော့ဖြစ်နေတယ်ဒီတော့ခုရှိ option ပြတ်တယ်ပေါ့လေဒီခုနကကျွန်တော်တို့နဲ့အဲပိုဝင်းဘူအဲ kids kids တောင်းလာတော့ option ပြည့်ပြီးတော့ပြောင်းလို့မယ်ဆိုလို့ပါကျွန်တော်လည်းစိတ်ညာနေရှိဘူးပေါ့အားလုံးက friend လိုက်ဒီ friend လိုက်တာနားတယ်သူကတော့တကယ်လို့ကိုရဲ့နော်ကိုဖြစ်နေအောင်ရအောင်လုပ်မယ်ပေါ့နော်ဒါကြောင့်လည်းတောင်းတဲ့သဘာဖြစ်နေတယ်ပေါ့နော်ကိုရောရအောင်သွားမယ်ပေါ့နော်ဟုတ်အဲ့တော့အကူကအဲ့လိုဆိုတော့ဘယ်လိုပြောချင်လဲလဲကျွန်တော်အတွေ့အကြုံလေးပေါ့နော်ကျွန်တော်ပြောချင်တာအဲ့ဒီတော့လည်းငွေရဆက်တဲ့အချိန်မှာလည်းကျွန်တော်ဒီနေမိုင်းကြောင်းလိုက်မှမပါဘူး။နေမိုင်းကြောင်းလိုက်မှမပါတဲ့ခါကျတော့ဒီအောင်တော့ဒီလိုအောင်နေဆိုတော့ဒုတိယကတော့ online support ဖြစ်တယ်။အဲ့တော့ကျောင်းကဆက်သွားခြင်းလေကျွန်တော်ဒီကဘာပတ်ဝန်းကျင်ရှိတဲ့နေရာတော်ရီတောင်ထဲမှာဒီနေ့ဒီဆိုတော့ဆက်သွားခြင်းဆက်သွားလို့မရ။အဲ့တော့မရတဲ့ခါကျတော့ကျွန်တော်ဘာဆက်လုပ်ရလဲဆိုတော့ဒီပြာပြာမအယူမေးရတယ်ကျွန်တော်လူဆက်သွားနေတယ်ဘယ်လိုလုပ်ရမလဲဒီမိန်းထဲမှာပေါ့နော်ဒီခွဲလုံးသင်တန်းတွေရှိတယ်ဒီ apply geology ကတော့မရတော့ဘူးကဘာလို့လဲဆိုတော့ခုနပြောသလိုပဲဒီတော့ design ဖြစ်တဲ့ကျောင်းသားတွေလက်ခံတယ်ကျွန်တော်အဲ့ဒီအချိန်မှာဆက်ပြီးတော့ရှင်းစားပါနော်ဒီ geology ကိုကျွန်တော်သွားတက်တယ်သွားတက်တဲ့အချိန်မှာလဲကျွန်တော်တောင်းရတယ်ပြီးပြီဆိုတော့အလုပ်လေးလုပ်နေအလုပ်ရတယ်အလုပ်ရကျွန်တော်ဘယ်ပါကြာလဲလိုက်တာတော့မရဘာနဲ့ပြဿနာရလို့ဖြစ်ဒီမရဘူးကိုယ့်ကိုပေါ့နော်နည်းဟိုဘလိုပြောနေစစ်တရားဖြစ်ပါတော့အငတ်ခံနိုင်တယ်အဲဒီတော့ကျွန်တော်လုပ်လိုက်ကြတဲ့အချိန်မှာကျွန်တော် volunteer လုပ်ရရေစုတေသနာနဲ့လူချင်းပညာနာနာ NGO ပဲလားအဲ့ဒါက WRD ကို Water Research and Training Center ဆိုတဲ့နေရာမှာအလုပ်ရတယ်ကျွန်တော် volunteer အဲ့မှာ3နှစ်လုပ်နေတယ်ကျွန်တော်ဒီဘက်မှာကျောင်းတက်တယ်နော်ကျောင်းတက်တဲ့ဥစ္စာကတော့ Gemology ဖြစ်ပြီးတော့မှရတယ်ရပြီးတဲ့အခါကျတော့ဒီရေစုစေတနာမှာလုပ်နေတာကျွန်တော်ဆက်ပြီးတော့ဒီပြည်ထဲမှာနေကျင်နေတဲ့အခါကျတော့
တော့ဖတ်ပြီးတော့အလုပ်လုပ်နေနေပေါ့เนาะဒီကမှဖတ်တာတော့ကျွန်တော် GIS Geographic Information ဖြစ်တယ်အဲ့မှာအလုပ်လုပ်နေနေဟိုကကျွန်တော်ကဒီကျောင်းတက်နေအလုပ်လုပ်နေနေမှာကျွန်တော်တငယ်ချင်းပေါ့ကျောင်းတက်ထဲမှာခုကြည့် Everest တက်တဲ့ထဲမှာလည်းတယောက်ပါတယ်ကိုညီညောင်နဲ့အဲ့နေပြီးတော့စကားပြောတဲ့ကောင်ဝါနာတူရစ်နေတယ်ဆိုတော့ကျောင်းတက်တော့မှလည်းဒီတယောက်နဲ့တယောက်မှာပုံနဲ့ကြည့်လိုက်တာနဲ့ခုမှသင်္ကေတလေးတစ်ခုရှိရတာဆိုတော့တောင်တဲ့သမားလားမလားဆိုတော့အဲ့တော့ကျွန်တော်ရေနိုင်ငံကိုသွားသွားဟိုမျက်နှာမမြင်ရဘူးမင်းကတောင်တဲ့သမားလားကျွန်တော်ကဥမာဝိတ္တကြီးဆက်နေပဲဖြစ်ဖြစ်ကျွန်တော်တို့ကိုယ်တွင်ထားတဲ့ကျောပွင့်လေးပဲဖြစ်ဖြစ်ဆိုရင်အဲ့လိုမျိုးစကားပြောပြီးတယောက်တယောက်ကြည့်နေကြတယ်နိုင်နေကြတယ်တောင်တဲ့သမားကအဲ့အဲ့တော့ဟိုကျွန်တော်ကဒီအောက်လောလိုက်ထဲမှာနေတော့သူကနေကျွန်တော်အဲ့လိုရိတ်ပြီးတော့အဲ့ရစကားပြောပြတဲ့ဒီမှာသူကတောင်တဲ့ထဲမှာလှုပ်ရှားနေတယ်အဲ့တော့ကျွန်တော်တောင်ရဲထဲပေါ်သွားတယ်။တောင်ရဲပေါ်သွားပြန်ပြီးတက္ကသိုလ်များချင်းတောင်တက်မှာကျွန်တော်အဲ့ဒီအချိန်ရဲ့အခါနောက်တော့ကျွန်တော်ကတစ်ခုလုံးနေဆိုရင်ဟောနော်အားလုံးကိုပြည်နေတယ်သုံးခန်းနိုင်တစ်ခုဆိုရင်အဲ့တစ်ခုကိုသုံးခန်းနိုင်အောင်လုပ်ချင်တဲ့အခါကျတော့ကျွန်တော်အဲ့မှာတောင်ရဲထဲမှာတစ်ခါလှုပ်ရှားပြည်တယ်ဟောလှုပ်ရှားတဲ့အချိန်မှာကျွန်တော်နိုင်ငံမှာဟိုဒီပညာပိုင်းတအားအားနေတယ်အဲ့တော့ဒီတောင်တက်အားကတော့ဒီနန်းတောက်တာနဲ့ပုံခင်းနေပြီးဒိတ်ကင်းနဲ့တွေ့ဆက်တဲ့ဒီစနစ်ကြီးရော့ကန်နဲ့ဒီစနစ်ကြီးလေလာကျွန်တော်ရှာတယ်ရှာတယ်တော့တကယ်တမ်းကခုနကပြောလို့ပဲဟိုတိုင်နေနေပြီးတော့ဒီ YouTube ကြီးကြည့်တယ်လို့ဘယ်လိုလုပ်လဲဒီတဲ့ဟိုငါတို့တောင်တဲ့ဒီစနစ်မြန်မာနိုင်ငံမှာတောင်တဲ့ဒီစနစ်ကိုဖုံးအောင်လို့လုပ်မယ်ဆိုတော့အဲ့ဒီတင်မှာပဲတစ်ခါကလူကြီးတွေနဲ့ကလမ်းကြောင်းရင်ရောက်တယ်ငါတို့ကဒီလိုကြောက်နေတယ်မပြတ်ဘူးဖွင့်ပြီးတော့သွားတယ်ငါတို့ကကျွန်တော်ကဒီညီတဲ့ဆုံးပြီးဒီလိုတက်လို့ချင်းဒီညာလေးအဆက်ဆဲလေးကိုကျော်နိုင်နေတယ်အဲ့အချိန်မှာဟိုတော့လူကြီးနဲ့လူငယ်ပေါ့နော်အေးယူမမျှတဲ့အချိန်မှာကျွန်တော်တို့ကတည်တာဆိုလို့ရှိရင်ငါတို့ဒီနည်းစနစ်ကိုသုံးလို့ရအောင်ငါတို့စက်ပြီးလေးလာအောင်စက်ပြီးခုထောင်အောင်ဆိုပြီးတော့ဘာနာသူရဲ့စငယ်ချင်းတွေပြုပြီးတော့ခုန Technical Climbing Club ပေါ့ညမှာပေါ့နော်ဒီစီစီရန်ကိုကျွန်တော်တို့ founded လုပ်တယ် founded လုပ်တော့ဒီဘာနာပါတဲ့စငယ်ချင်းတွေဘယ်သူမှမလာပြီးပူပေါင်းပြီးတော့အတွေ့အကြုံတွေ share လို့ရတယ်ကျွန်တော်ဒီမှာအတူတူကြီးတွေထွက်လို့ရတယ်အဲ့လိုလေးကစလိုက်တာပေါ့နော်အဲ့လိုလေးစလိုက်ပြီးတော့တစ်ခေတ်လေးတစ်ခေတ်လေးနဲ့ကျွန်တော်ဘဝကိုကျွန်တော်ပေါ့နော်ဒီလိုဟိုလောက်လာတဲ့နောက်ကျွန်တော်မန္တလေးမှာရှိတဲ့ရေကွန်တောင်မှာဆိုလို့ရှိရင်တော့ကြောက်နေရင်တက်လို့ရတယ်အားကစားလုပ်လို့ရတယ်စိုက်ကြီးတစ်ခုဖြစ်သွားအဲ့စိုက်ကြီးကိုလေကျွန်တော်နဲ့အမေရိကန်ကတိုင်ဂါဟော့ကက်ကိုကျွန်တော်တကယ်ရင်းနှီးအောင်လုပ်ဟိုပေါ့နော်ဒီစိတ်သက်ပြီးတော့အဲ့မှာအားကစားလုပ်လို့ရတယ်ကြောက်နေရင်ထောက်လိုက်ဟုတ်ကဲ့အချိန်မှာပဲဟိုဒီကလုံးနေလို့ရှိရင်ပေါ့နော်ဘာလို့လဲဆိုအဲ့ချိန်မှာဘာမှလည်းမဖြစ်လာသေးဘူးဟိုရှိရနဲ့သာသင်တော်ကိုဖြစ်တယ်လို့နေအဲ့လိုဘဝမျိုးလေးနော်ဟိုအဲ့လိုမျိုးနဲ့အဲ့လိုလောက်လာတဲ့အခါမှာကျွန်တော်နောက်တစ်ခုကတကယ်ရင်းနဲ့ပတ်သက်ပါချိန်ပြီလေဆိုတော့ဟို National Outdoor Leadership School ဆိုတာ American Base အဲ့ဒါကဟိုအင်ဂျီယာမှာကျွန်တော်ဟီမာလေးယား Mountaineeringဒီလိုမှာရက်၄၀သွားတက်ပြီးတော့ပြုဝင်တာဒီကိုရက်၄၀ဖြတ်ပြီးတော့ပြန်လာတော့မှာတော့အဲ့ဒီလိုမှာပြီးရအဲ့လိုမျိုးကတော့ကိုကကိုကျိုးစားတဲ့ဒိုင်းကိုကိုရွေးချယ်ပြီးတော့အဓိကဒီဇိုင်းရမှန်းနဲ့စူးစူးတိုက်တိုက်နဲ့ပြင်သက်တာလုပ်တင်နေတယ်လူငယ်တွေပေါ့နော်နောက်ခုနလူကြီးလူငယ်ဥဒ္ဒါလည်းတခါကျရင်ကိုကကိုလုပ်တင်တာကိုပေါ့နော်ဟိုဖြစ်တင်နေအရှင်လို့ရင်ရဲရဲဝံ့ဝံ့လုပ်တိုက်တော့အဲ့ဒါလေးပြောနေတာအဲ့ဒီနေရတဲ့ဒီတိုင်းလေမွန်ဂိုရာကနေကျိုးမှာနံပါတ်ဝင်လိုက်တဲ့အချိန်မှာကျမတို့ကအများကြီးအော်လို့ပြန်ဆိုနေထုတ်လိုက်တာပေါ့နော်အဲ့လိုမျိုးဟို try to see မှားခဲ့တာရေရှိတော့ဒါရီက lesson လမ်းနဲ့ဘုတ်ကိုသိမှာဒီဒီကိစ္စရမှာကျွန်တော်မိန်းမကြီးအလုပ်လုပ်တဲ့အခါမှာဒီ young generation ကကိုယ်ရေးချင်တယ်တော့အဲ့တော့ဒူလိုင်းဒူလိုင်းမှာတန်ဖိုးရှိတယ်ဒူလိုင်းဒူလိုင်းမှာဒူရင်းရှိတယ်အ
အဲဒါလေးကိုလို့အလေးချောင်းပြီးတော့ video respect နဲ့တစ်ချိန်ကြာလို့ရှိရင်ကိုရတာဝိုင်းဝန်းကြည့်ဖြစ်နေလို့ရှိရဲဆိုတာကိုလည်းသတ်မှတ်ထားအခုကကျွန်တော်တို့ကစိတ်ကိုစီးစားတာဝေးတဲ့နေရာကြီးကဒီမှာရာလေးနဲ့ကောင်းလေးရလေးကိုဒီနောက်ပန်းသားရာလေးတောင်းတိုင်းသားရာဆေးရချင်ပြီးကိုကိုတည်တယ်နော်လာစိတ်ပိုင်းကလေးတွေ့ပါလို့မြက်ပန်းရလေးကြီးအဲ့တော့အဲ့လိုကြီးခွဲနေခွဲနေရတယ်ဒီရလေးသူ့ဟာကိုအဆုအဆုစုနေတယ်ဒီလိုမျိုးနဲ့တော့မင်းလည်းညံ့နေတယ်ဒါကဘာလုံးမှာရားလိုက်ပြီးပဲရှိရယ်နေစီးပြီးတော့ရှိတော့ဆိုရှယ်မှာလည်းဒီလိုပဲရှိတယ်ဆိုတာတော့တန်ဖိုးချမ်းတယ်စိတ်နာကျွန်တော်တို့ဒါတော်တော်ပြည့်စုံနေပါပြီဆွေးနွေးတာလေကျွန်တော်တို့ညာတော့ကျွန်တော်တို့က contribution ကတော့ကျွန်တော်တို့နိုင်ငံရဲ့ပညာရေးစနစ်မှာလည်း major တွေကိုကြီးလိုက်တဲ့အခါမှာ creative management နဲ့ science subject တွေမှာတော်တော်အားနေတယ်ကျွန်တော်တို့ကဟောအဲ့ဒါဘာလို့ကြီးနေသလဲဆိုနိုင်ငံက160လောက်အတွင်းမှာ creativity တော်တော်ကျလာတော့တယ်ကျွန်တော်တို့ကဟိုခုနပြောသလို out of the box ဆိုသွားလို့မရတဲ့အနေအထားဖြစ်ပါတယ်အဲ့တော့လူငယ်ဆိုကျွန်တော်ဆိုတဲ့တခါတလေကျရင်ကျွန်တော်ရွေးချယ်မှုတစ်ခုလုပ်လိုက်တယ်ဒါပေမဲ့အဲ့ဒီရွေးချယ်မှုကကျွန်တော်တို့အောင်မြင်ချင်မှအောင်မြင်မယ် sometimes you need to change the game ကစားပွဲကိုပြောင်းဆော့ဖို့လိုပါတယ်တခါတလေကျရင်ကျွန်တော်တို့ကမနိုင်နိုင်တော့တဲ့ကစားပွဲမှာတစ်သလုံးဆော့ရင်းနဲ့တန်မှန်ဖြစ်သွားတဲ့ကျွန်တော်တို့ညားသွားတာဟာနိုင်ငံအတွက်အများကြီးအခက်အခဲရှိပါတယ်ဒါကြောင့်ခုနက sometimes you need to point you can နေပါတယ်လဲပြောင်းအောင်ပါဘောနော်ကျွန်တော်တို့အမကျွန်တော်မွေးကလေးကဆိုတော့ဖြစ်ချင်တယ်ဆိုပါဆိုကျွန်တော်ဂက်ဂက်ဂက်နဲ့ဘဲတန်ဆိုတာကျွန်တော်လုပ်လို့မရဘူးဆိုရင်ကျွန်တော်ဂီတကိုတော့ကျွန်တော်ယူသက်တယ်လေအဲ့တော့ကျွန်တော်တို့ဟိုတခါဟိုကလည်းပြောတယ်လေကျွန်တော်တို့ဟိုကောင်းကင်လူလူများနဲ့မှာကိုပိုင်းပြောတယ်ကျွန်တော်တို့ကိုပိုင်းလည်း acting ကိုသူစတယ် directing game ကိုဆော့လိုက်တဲ့အချိန်မှာသူအရင်အောင်နေတယ်သူသွင်းရွားတယ်ဟုတ်ဆန်းတိုင်းဟိုကစားဖို့ကိုပြောင်းရတဲ့တက်တည်လေကျွန်တော်တို့လူတွေမှာရှေ့တက်နေလို့ခင်ဗျာဟုတ်ကဲ့အားလုံးကဆိုရင်ဒါ anti land anti land ဖောက်ခဲ့တယ်ရှောက်ခဲ့တယ်ဝါသနာပိုင်းလုပ်ပြီးလုပ်ခဲ့တယ်ဝါသနာမပါဘူးဆိုပေမဲ့တခါလေးတိုင်းဝါသနာပါလုံးနေနဲ့ဝါသနာပါသွားရဲ့နောက်အလုပ်တစ်ခုမှပြောင်းမွေ့သွားမှရှိရတော့เนาะအတချို့လူတွေကြတော့အခုမိဘတွေမျိုးတခြားပြီးအလုပ်ကိုလုပ်နေတဲ့လူတွေလည်းရှိနေတယ်အဲ့တော့အဲ့ဒီလူငယ်တွေမှာရောသူတို့ကမှအောင်မြင်မှုဆိုတာရနိုင်လားတည်းလားပါလေဟုတ်ကဲ့ဟုတ်ပါဘူးဆောင်းမှလည်းလူကြီးတွေလည်းရှိနေတယ်ဟုတ်ကဲ့ဟုတ်ကဲ့အခုတွေ့ရတယ်ဖြစ်လားစာတော်လို့အမှတ်ကြီးကောင်းလို့ဆရာဝန်တွေဖြစ်တဲ့လူတွေကဆရာဝန် profession မင်းဝင်နေလုပ်နေတာရှိတယ်ဒီလိုလိုအမျိုးအမြင်နဲ့အစစ်ကွန်စတန့်သူတို့ရပေါ်လာရရဒီနည်းဖြစ်တယ်။အဲဆိုတော့ဒေါက်တာဒင်းဆုံးလို့လို့မိသားစုလိုက်။ဆရာဝန်ကြီးဒါပေမဲ့လို့တာဒီကိုလုံလာခဲ့တာ။ For certain extent ဒီတိုင်းကြီးရဲ့မှာအောင်မြင်တယ်။ဒီလိုပဲစိတ်ကူတာဆရာဝန်ကြီးလို့ဒီ professor ကြီးလို့ပြီးတော့တင်းအောင်ဦးကြီးဖြစ်မှာမဟုတ်ပဲနဲ့ဂျီပီလုပ်နေတဲ့လူတွေအောင်မြင်တယ်။ဒါမျိုးတွေကြည့်ရမှာပေါ့။အဲ့တော့အောင်မြင်တယ်ဆိုတာမိုးတမ်းဆော်မှာမြင်ကြည့်ရဲ့သူကတော့ပြောတယ်အဲ့ဒါကျွန်မဆရာရှင်မောင်ဦးကျော်ကပြောခဲ့တယ် talent ဆိုတာဟာအငင်းခံဖြစ်တယ်ဟုတ်ပညာမှုတွင်ပညာထွက်တယ်ကျောက်သိန်းမှုတွင်ကျောက်သိန်းထွက်တယ်ပညာရဆိုတာကပင်းဘယ်လိုထွက်တယ်လဲဆိုတာလေရှင် original ကသူ့ရဲ့အငင်းမြစ်တာဖြစ်တယ်လို့ပြောခဲ့ပြီးရဲ့ဒီမှလည်းအဲ့ဒါကိုယုံတယ်ဒီမှဖေးလို့ဒီမှဒီလိုပဲ message ပေးပါတယ်အဲ့တော့ talent ဆိုတာဟာမွေးရပါဆိုတာကိုဘယ်လိုသဘောရလဲသိဘူးကျွန်တော်တို့ကအဲ့ဒါအင်းပြောတာလေကောင်းပါဘူးနော် manager ကြီးနဲ့ဆွေးနွေးသွားသလို talent ကအင်းပြောသလိုပဲကျွန်တော်လက်ခံပါတယ်လို့တော့လေ other side ပေါ့နော်ကျွန်တော်တို့စုံသွားအောင်လို့ကျွန်တော် creative talent ကိုရှိနိုင်သလားပေါ့နော်ဒါလည်းကျွန်တော်ဆွေးနွေးစရာတစ်ခုဖြစ်ပါတယ်ကွာမင်းနေပြောတယ်လို့ပေါ့ဟိုသူကသူတက်လက်မပါတော့ဘီဘာဒီကန်ဒီရှင်မှာအတင်းခိုင်းရတယ်ဒီလူငယ်ကရောအောင်မြင်မှုဖြစ်နိုင်ပြီလားပေါ့နော်ကျွန်တော်တို့စမ်းတိုင်းတဲလန့်ကိုကျွန်တော်တို့ကျွန်တော်တင်တဲ့တဲလန့်ကတခါတလေကြာရင်အများကြီးမပါလာတဲ့ဟာကိုနည်းနည်းဟိုခရစ်ယာန်တွေကပြောတယ်ဘုရားသခင်ကလူတိုင်းကိုတဲလန့်ထည့်ပေးလိုက်တယ်ဒါပေမဲ့တင်ဒီအဲ့ဒီတဲလန့်ကို develop လုပ်ဖို့တာဝန်ရှိတယ်တဲလန့်ကိုခင်ဗျားတင်ဒီ develop မလုပ်ရင်မအောင်မြင်တာတင်ဘုရားသခင်အပြစ်မဟုတ်ဘူးပေါ့နော်ကျွန်တော်လူတိုင်းမှာဥပမာဆိုပါဆို
ဟိုတခြင်းဆိုတဲ့ challenge ပါလာတယ်။ many many ခြင်းဆိုတာဘာလို့သူများတဲ့အများကြီးအကိုအောင်နေလဲ challenge ကို develop လုပ်တယ်။ challenge တူတူချင်းတူတူဆိုတော့အဲ့ဒီ development အပိုင်းလဲကျွန်တော်တို့ archive ဖို့လိုတယ်လို့ထင်တာပေါ့နော်။အဲ့ဒါဘယ်ရလာလဲဆိုတော့ come from work life happiness ကလာလို့ကျွန်တော်ထင်တယ်။လောကတဲ့အလုပ်ကိုပျော်ဖို့လိုတယ်ကျွန်တော်တို့နိုင်ငံမှာတောက်ကြနေရောက်ရင်အစိုးရကိုပုံပြီးတော့ကျွန်တော်တို့ကိုယ်တိုင်ပဲတောက်ကြနေရောက်အလုံးပြောတယ် very happy တနေ့တနေ့ကနေရုပ်ပိတ်တော့မယ် super friday facebook ပေါ်ကြတာတနေ့ကနေနေညရောက်ရင်ချက်ကြီးတွေလည်းလည်းထားတယ်အဲ့ဒါဒီတိုင်းမနေဘူး facebook ပေါ်ကြတယ်မနေ့ပြန်ရုံးခွင့်တော့မယ်စိတ်ညစ်လိုက်တာပြေးအဲ့တော့တခါတည်းမှာရီးစားနေမရရင်လည်းမိဘကပေးစားတဲ့သူဆိုင်ချက်လာတာပါပဲเนาะကျွန်တော်တို့အလုံးလေဒီတိုင်းမှာဘယ်လိုမှမရတော့ဘူးဆိုရင်တော့ကျွန်တော်တို့ဟာဒီအလုံးမှာကျဲလည်းမပါဘူးဆိုရင်ကျွန်တော် solution တွေ့တာပါဟိုပျော်ကြည့်လိုက်ပါပျော်ပြီးတက်တက်ကြွကြွလုပ်ကြည့်လိုက်ပါ sometimes you can create a talent ပေါ့နော်ကျွန်တော်တို့ talent ကိုနည်းနည်းပြီးတော့ဖန်တီးနိုင်ကြတယ်အမီကတော့ပြောသလိုပဲတင်ကိုပါတဲ့သူကိုရှင်ဖို့တော့ခက်ခဲပါတယ်အခုဆိုကျွန်တော်တို့ Ronaldo နဲ့ Messi ကိုကြည့်ပါ Ronaldo ဒီ train talent မှာ Messi ဒီ born talent မှာဒါကြောင့်ကမ္ဘာအကောင်းဆုံးအမြဲတမ်း Ronaldo ကဒုတိယပဲရပါတယ်ကျွန်တော်တို့သို့တော့ကျွန်တော်တို့က train လုပ်ထားတာဖြစ်တဲ့အတွက်ဒုတိယဟာကဘာနံပါတ်1ဖြစ်ပါလေရှုံးတာမဟုတ်ပါဘူးကျွန်တော်ပြောနေတာအဲ့တော့အနီပြောသလိုပဲမွေးရပါကောင်းတယ်သို့တော့မပါလာဘူးလက်နီပြောသလို condition ဖြစ်မယ်ဆိုရင်တော့အကောင်းဆုံးကြိုးစားရင်လည်းပဲကျွန်တော်တို့ရနိုင်သေးတယ်ဆိုတာလေးကိုကျွန်တော်ဖြည့်ပြောနေတာမြန်မာတော့ကျွန်မကဘာလို့တွေ့လဲဆို Success ကို how do you rate it okay ဘာနဲ့ rate လုပ်လဲဟုတ်ပါဘူးအဲ့ဒါအင်းအရင်ဖိန်းဖြစ်တယ်အရင်ရောအောင်နေတယ်ဟုတ်ကဲ့ဆင်းအများကြီးရနေတယ်အခုဒီ professional ကိုဘယ်ဖြစ်ပေပြီးတော့ဒီ professional ကိုယူလိုက်တယ်အဒါမျိုးနဲ့တိုင်းပါအဲ့ဒါဒီကြောင်လို့ရတဲ့ဆိုင်ကိုတချင်းဆိုရတာပျော်လို့ဖြစ်တဲ့အကြောင်းကိုသူစိတ်ကရင်းနေရရှိရင်စိတ်ကပျော်နေတဲ့ခါဒီမှာလည်းလာပြီးတော့နေရလေးဆိုတာကိုပဲကြံပေးထားမှာဟုတ်ကဲ့ดาวเลติอ่ะมาဖြစ်တယ်ဟုတ်ပါဘူး happiness ကပဲမှာရှိတယ် tangible ဖြစ်တဲ့ gain လို့ချီလို့ရတဲ့အရာမှာရှိတယ်လား intangible ဖြစ်တဲ့ satisfaction top satisfaction မှာရှိတယ်လားကြာ ਉਹ တွေ့ရမှာတဲ့ဒါကတော့ happiness ဆိုတာ top satisfaction မှာရှိတယ်ကို job ကိုဘယ်သူက credit ပေးပေးမပေးပေးအောင်လည်းမပေးပေးမပေးပေးကိုကဘုပြောနေ affection နေတာ and then you know what you did ကိုဘာလို့ဖြစ်တယ်လဲကိုတချင်းဘုကဘယ်လိုကောင်းလို့ဆိုလိုက်တယ်အဲ့လိုမျိုးအဲရေထဲရောအုံနောက်ထဲရောတက်ကနီကယ်နိုးဟောင်းရောဘယ်လိုထည့်လိုက်လဲသိရဲ့ကျမက project တစ်ခုဘယ်လိုအောင်မြင်အောင်လုပ်လိုက်တယ်ခက်တယ်မဖြစ်ဘူးသူများတွေပြောတဲ့ဇာတ်ရည်ကနေတော့ crazy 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 ဆိုပြောနေရင်တန်းတန်းနဲ့ကိုဖြစ်အောင် process တွေကိုကြောင်ပြီးတော့တော့မှဆက်ဖြစ်သွားတယ်အညာကိုယ့်ရဲ့ self satisfaction နဲ့ပိုင်ရလို့ချင်ပါတယ်။ YouTube မှာလည်းတွေ့တော့အဲအလုပ်ရောက်တဲ့ဓာရီပဲကြည့်နေတော့သိဖို့လေ။လင်းနိုင်တို့ကလည်း brown brown လောက်ဆိုတော့လေဟိုခလင်းမှုကိုခောက်ပြီးတော့လေပြန်ညမယ်ဆိုတဲ့လူရာလူမတက်ဘူး။သူ manager မရောက်လာဘူး။ဘာဖြစ်လို့လဲဆိုတော့သူ့ attitude ကအဲ့လိုကျင်တာ။သူ့ interest ကအဲ့လိုကျင်တာ။သူအလုပ်ခွင်နဲ့ဟိုလာမနေ့ morning 9:00 နာရီနဲ့ 9:00 နာရီ Monday to Friday လာနေတာ။သူမပြောဘူးလေ။အဲ့ဒါလည်းယူနေအဲ့ဒီစံလေးနဲ့လူငယ်တွေယူနေတော့ကျွန်တော်တို့ဒီလေးတစ်ခုဖြစ်မှာ exact ဖြစ်လာပါဘောနော်ဒီ subject ကိုလေ့လာရတာကျွန်တော်တို့ပတ်စံရဖို့အလုပ်လုပ်တာလည်းအနေပြောသလိုပဲကိုယ်လုပ်တင်တာတွေလုပ်နေရဝါသနာပါတာတွေလုပ်နေရပတ်စံရရင်တိတ်တူကောင်းတာပါဘောပတ်စံလည်းလိုတော့လိုတာပေါ့လေဒီပိုင်းပေါ့နော်ကျွန်တော်တို့ကဟိုဒါပေမဲ့ပတ်စံအဓိကမဟုတ်ဘဲနဲ့ကိုယ်လုပ်တင်တာတွေလုပ်ကျွန်တော်တို့စကားပြောရဝါသနာပါစကားတွေဟုတ်တော့လို့ပြောနေတာပတ်စံကဒါကောင်းမယ်ဆိုတော့ကျွန်တော်တို့ဒါဆိုရင်ကိုယ့်ကိုယ်ကတ္တဆိုင်မှာဖြစ်ကြတာရှိတယ်ဒီလိုပဲကိုဆိုင်တို့မန်နေဂျာကိုလို့ဆက်ပြောတယ်တောင်တလုံးပြီးတလုံးတည်းပြောတယ်မဟုတ်လားဒီလိုတလုံးပြီးတလုံးတည်းဟုတ်ကဲ့အောက်တော့ live ထဲမှာနေနေရရင်တော်တောင်မတက်လေကျွန်တော်တို့ဂျေဘင်းလည်းသွားလို့ရတယ်ဆက်ကင်းသွားလို့ရတယ်ဒါသဘင်းစီမှာသဘင်းစီလို့ရတယ်အဲ့ဒီထဲမှာနေနေရရင်အပြည့်မှတ်တွေ့တယ်တောင်ပေါ်ရောက်တာဖြစ်ဖြစ်ပါလေဖြစ်ဖြစ်အဓိကတောင်ပေါ်ရောက်တာတောင်ထိပ်ကိုရောက်ကိုတက်တာဆိုပေမဲ့ဒီတောင်ထိပ်ကိုမရောက်လေနောက်တစ်ချိန်ဖြတ်ပြီးတော့တက်လို့ရတာဒီတောင်ကြီးကထောက်မပြေဘူးဟုတ်ကဲ့ဒါပေမဲ့ဟိုဘယ်သူကအပြည့်မှတ်ပြုသည်ဖြစ်စေမပြည့်မှတ်ပြုသည်ဖြစ်စေကိုကကိုယ့် life မှာကိုပျော်နေတယ်ဆိုလို့ရှိရင်ဒါဒုတိယကျိုးနဲ့တာလည်းရက်မနေဘူးလေဒီလောင်ကက်ပြီးသားလည်းလေတက်ချစ်ချင်တဲ့အုံးပါပဲနောက်တစ်လောင်ရွေးချင်လည်းရွေးအောင်ပါအမေရိကန်လူငယ်လေးတယောက်အောင်မြင်အောင်ကြိုးစားဖို့နဲ့မြန်မာလူငယ်တို့အမေရိကန်လူငယ်တယောက်တောင်တက်ဖို့ကပိုးကျင်းနေအများကြီးပါပဲမြန်မာလူငယ်တယောက်တောင်တက်ဖို့က very important ဖြစ်တယ်ဆိုတော့ကျွန်တော်ထင်တယ် system ကိုများကျွန်တော်တို့ကတော့ဒီလိုပညာရေးစနစ်ကိုကြောင်းလဲဖို့ဟာလူငယ်တွေကိုအိမ်မက်မက်ခွင့်ပေးဖို့လမ်းကြောင်းဟို talent ကို develop လုပ်တဲ့ပညာရေးစနစ်ကိုသက်ဆိုင်ရာ policy makers များကပေါင်းလို့မယ်ဆိုရင်တော့เนาะကျွန်တော်တို့ဟို talented ဖြစ်တဲ့မြန်မာလူငယ်တွေများလာမယ်ခင်ဗျသူတို့ကနိုင်ငံကိုဆွဲတင်သွားရင်ကျွန်တော်တို့ကမ္ဘာမှာရောက်ခင်ရောက်ခဲ့တယ်လည်းရောက်ပြန်ရောက်လာမှာ